2008ဧပြီလ2ရက်ပုဒ္ဒဟူမိရန်ကုန်မြို့အတဏီလန်းတာမီဝိမာန်တော်မှာ26ကျင်းမြောက်ဗုဒ္ဓဒေသနာတင်နန်းရဲ့ဒုတိယမြောက်နေ့ဖြစ်ပါတယ်ကျွန်တော်တို့အခုလေ့လာနေတဲ့အကြောင်းအရာကကျွန်တော်တို့ရဲ့ရုပ်အကြောင်းနာအကြောင်းကိုယ်အကြောင်းစိတ်အကြောင်းလေ့လာတာပါဒီလေ့လာတဲ့အကြောင်းအရာကိုကျွန်တော်တို့အခုဘုရားရှင်ရဲ့ဒေသနာမှာပါတဲ့အတိုင်းလေ့လာတော့ဒါကိုကျွန်တော်တို့ဒေသနာမယပညာနော်ဒီဒေသနာမယပညာဆိုတာဘာပညာတော့တမာဝပညာနော်အဲ့ဒီတဘာဝပညာကဘာတဘာဝတွေကိုလေ့လာတာတော့ဟုတ်ကဲ့ဒေသနာမယပညာကဘာဘာဝလေ့လာတော့နော်တဘာဝတရားကိုလေ့လာတယ်ဆိုတာဟာတဲ့ဘာကိုလေ့လာတာလဲဓာတ်တဘာဝလေ့လာပါတယ်ဟုတ်ပါလားအဲဒီဓာတ်တဘာဝမှာကျွန်တော်တို့အခုလေ့လာနေတာယုတ်ဓာတ်နန္ဒတ်ဟုတ်ပါလားဓာတ်တဘာဝကိုလေ့လာတော့ဘာနဲ့ဘာနဲ့နော်ယုတ်တန်နဲ့နန္ဒလိလာပါလေเนาะအဲ့တော့အဲ့ဒီယုတ်တန်နန္ဒတွေကိုတဲ့ပါဠိလိုခေါ်တော့ယူပဓာတုနာမဓာတုเนาะအဲ့ဒီယူပဓာတုနှင့်နာမဓာတုတို့ဒီအကြောင်းကိုကျွန်တော်တို့လိလာပါတယ်เนาะအဲ့တော့အဲ့ဒီဓာတ်ဆိုရဲမြန်မာစကားကဓာတ်ဆိုရဲမြန်မာစကားကဓာတုဆိုရဲပါဠိစကားကပြောင်းလဲလာတာเนาะအဲ့တော့အဲ့ဒီယူပဓာတုเนาะနာမဓာတုဆိုရဲဓာတ်ဆိုရဲတဘာဝတရားတွေကိုတဲ့ကျွန်တော်တို့သူ့ပိုင်းလေးနဲ့သူ့ကန္တာအကျဉ်းမြခွဲခြားပြီးတော့သိဖို့เนาะဒီဒေသနာနှင့်ပတ်သက်တဲ့အကြောင်းအရာကိုအခြေခံဖြစ်တဲ့ဒီဓာတ်တဘာဝများကိုသိဖို့တဲ့နော်အဲတော့အဲ့ဒီဓာတ်တဘာဝတွေမှာတဲ့အခုကျွန်တော်တို့ယုတ်ဓာတ်နော်ယုတ်ဓာတ်ဆိုတဲ့တဘာဝတရားဟုတ်ပါလားယုတ်ဓာတ်ဆိုတဲ့တဘာဝတရားမှာတဲ့ဒေသနာမှာပါတဲ့အတိုင်းအခဲသဘောနဲ့ရှိတဲ့ဓာတ်တွေအကြီးသဘောနဲ့ရှိတဲ့ဓာတ်တွေအငွေ့သဘောနဲ့ရှိတဲ့ဓာတ်တွေစွမ်းအားသဘောနဲ့ရှိတဲ့ဓာတ်တွေဓာတ်အဓာတ်ဘယ်နှမျိုးလို့လေးမျိုးနော်အဲ့တော့ဓာတ်တွေကအခဲသဘောနဲ့ရှိတာကိုအဲ့လိုခေါ်ရဲဓာတ်ခဲအကြီးသဘောနဲ့ရှိတာကိုဓာတ်ကြီးအငွေ့သဘောနဲ့ရှိတာကိုတံဝေစွမ်းအားအဖြစ်နဲ့ရှိတာကိုဓာအားဟုတ်ကဲ့ဘယ်နှမျိုးလဲ၄မျိုးဟုတ်ပါလားဓာကေတ္တဤတံဝေဓာအားနော်အဲ့ဒီသဘောဟာတဲ့အပြင်မှလည်းရှိတယ်တဲ့ဒီခန္ဓာအတွင်းမှလည်းရှိတယ်အပြင်မှရှိနေတဲ့အခဲသဘောအကြီးသဘောဟုတ်ကဲ့လားလေသဘောအပူသဘောတွေတိပါလိမ့်ကျွန်တော်တို့ခန္ဓာအတွင်းမှာလည်းပဲဒီလိုပဲပါရှိရောအခဲအရင်လေပြောပါတယ်နော်အပူဒီလိုသဘာဝတရားတွေရှိရဟုတ်ပါလားအဲ့တော့အဲ့ဓာတွေကိုတဲ့ဓာခဲဓာယီဓာငွေလို့သုံးတဲ့အခါတဲ့အတိတ်ပဲပါထူးကြတော့နဲ့ကျွန်တော်တို့အခုလက်နေတာမိတဲ့ထဲနိုင်ရည်ရဲ့ထဲတဲ့ဟာတွေပါခေါ်ရုံဓာခဲဘာဖြစ်လို့ဓာတ်ခဲလို့ခေါ်တာတော့အဲ့ဒီအခဲလေးတွေကဘာထွက်တုန်းဓာတ်အားလျှက်စစ်ဓာတ်အားထွက်တယ်မဟုတ်လားအဲ့ဒါကြောင့်မလို့သူ့ကိုဘာခေါ်ရတာတော့ဓာတ်ခဲအဲ့လိုပဲရုပ်ခန္ဓာအတွင်းမှာရှိနေတဲ့အခဲတွေကလည်းဘာထုတ်တုန်းစွမ်းအားထုတ်တယ်ဟုတ်ကဲ့စွမ်းအားထုတ်လို့ခန္ဓာကိုယ်ထဲမှာရှိတဲ့အခဲတွေကိုလည်းဘယ်လိုခေါ်တုန်းဓာတ်ခဲဟုတ်ပါလားအဲ့လိုပဲတဘာဝတရားမှာမော်တော်ကားတွေထည့်ထားတဲ့ဘက်ထရီဦးရဲမှာရေးမရှိဘူးလားရှိတယ်အဲ့ဒါတွေဟာဗါတယ်နော်ဒ
ထိုက်ကြီးတွေသူတို့ကဘာလုပ်တော့ဘုရားစစ်တာအားရထိမ့်ပေးတယ်ထုတ်ပေးတယ်ဟုတ်ကဲ့လားအဲ့ဒီလိုပဲခန္ဓာကိုယ်ထဲမှာရှိတဲ့အယူတတ်တွေကလည်းဘာထုတ်ပေးတော့ဓာတ်အားရထုတ်ပေးတယ်ထုတ်ပေးတဲ့အတွက်ခန္ဓာကိုယ်ထဲမှာရှိတဲ့အယူကိုလည်းဘယ်လိုခေါ်တော့ဓာတ်ကြီးဟုတ်ပါပြီထို့အတူပဲဓာငွေဟုတ်ကဲ့လားအပြင်မှာရှိနေတဲ့လေဓာတ်တွေကလည်းဓာငွေခန္ဓာကိုယ်ထဲမှာရှိနေတဲ့လေဓာတ်တွေကလည်းပဲဓာငွေသူတို့ကလည်းပဲသွားအားရထုတ်တယ်ထုတ်လို့သူတို့ပဲလို့ခေါ်တော့ဓာငွေနောက်ပြီးတော့မှပါရှိလေဓာအားဓာအားဆိုတာပါတယ်အပူဓာတိဟာပါတယ်ဓာအားရဟုတ်ကဲ့လားအဲ့တော့အဲ့ဒီအခဲအီအငွေဆိုတဲ့တုံမျိုးနဲ့ဓာအားနဲ့ပိုင်းပိုင်းခြားခြားဖွဲပြီးတည်ရမယ်ဟုတ်ကဲ့လားအခဲတွေအကြီးတွေအငွေ့တွေမာတဲ့ဒိယဆိုရက်တဘာဝဒီသုံးမျိုးစလုံးမှာပါရှိတယ်နော်ပါရှိတယ်နော်ဒရတ်ရှိဟုတ်ကဲ့လားဒရတ်ဆိုတာဘာလို့ခေါ်လို့ဆိုရင်နဲ့မတ်စ်ခေါ်ဟုတ်ကဲ့နော်ဒရတ်ရှိပဲတဲ့နော်အဲအပူမှာကြတော့တဲ့အဲ့ဒီအခဲကြီးအငွေလိုဓာတ်မရှိဘူးဟုတ်ကဲ့လားသူကတော့ဗာတက်တက်တော့စွမ်းအားတက်တက်ဟုတ်ကဲ့လားအဲ့တော့ဗာနဲ့ဗာနဲ့ကွာသွားတော့တရားရှိတော့ယုတ်တရားနှစ်တရားမရှိတော့ယုတ်တရားနှစ်ပါးဟုတ်ကဲ့လားအခဲကြီးအငွေလိုကဗာရှိတယ်နော်ဓာတ်ရှိတယ်ဟုတ်ကဲ့လားအပူကြတော့ဓာတ်မရှိဘူးသူကဗာတယ်နော်စွမ်းအားဟုတ်ပါလားအဲအဲ့တော့ဒီစွမ်းအားဆိုရဲဟာကတော့ဗါတယ်တော့ ਨੇ စွမ်းအားကဗါတယ်နော်အင်နာဂျီနော်စွမ်းအားကအင်နာဂျီခေါ်ပါတယ်နော်အဲ့တော့ဗာနဲ့ဗာနဲ့ရှိများတော့မတ်စ်နဲ့အင်နာဂျီဘယ်မှာရှိတာတော့ယုတ်တမှာယုတ်ရမှာပါလိရှိတယ်မတ်စ်နဲ့အင်နာဂျီရှိပါတယ်ဟုတ်ပါပြီအဲ့တော့အဲ့ဒီတဘာဝတရားတွေစုဝေးပေါင်းစပ်ပြီးတော့ဒီခန္ဓာကိုယ်ကိုတိချောက်ထားတာเนาะဒီတဘာဝတရားတွေအကျဉ်းချုပ်လိုက်တော့ဘယ်နှမျိုးလို့လေးမျိုးတခေတ္တယိတံဝိတ္တအာဒီလေးမျိုးနဲ့ဒီယူဘက်ခန္ဓာကိုတိချောက်ထားပါတယ်ဟုတ်ကဲ့လားအဲ့တော့အဲ့ဒီအကြောင်းညာကိုတဲ့ခွဲကြံပြီးတော့နှလုံးသွင်းဆင်ញင်ရတဲ့ပါတယ်တော့ပညာဟုတ်ကဲ့လားဘာဘယ်နှမျိုးတော့လေးမျိုးအဲ့ဒီလေးမျိုးလေးမျိုးကိုတဲ့ပါဠိလိုစတုအဲ့ဒီလေးမျိုးကိုဘယ်လိုခေါ်ရလဲစတုဓာတုဟုတ်ကဲ့လားဓာတိလေးပါးကိုဘယ်လိုခေါ်လဲစတုဓာတုအဲ့ဒီစတုဓာတုကိုပဲလို့ခေါ်ရဝါဝဋ္ဌာနပညာဓာတိလေးပါးကိုခွဲခြံ၍လေ့လာတော့ပညာဘာခေါ်ရလဲစတုဓာတုဝါဝဋ္ဌာနပညာဟုတ်ပါလားအဲ့တော့အဲ့ဒီထဲမှာအခုသိပြီပါရှိရတယ်တတိယဘာထဲမှာတက်ခဲတက်ကြီးတန်ငွေတအားဟုတ်ပါလားအဲ့ဒီပညာဟာကျွန်တော်တို့အခြေခံအားဖြင့်ဒေသနာကမလုပ်ပြတာလဲပင်ပေးတာဒေသနာမရပညာတွေကပါတယ်လို့တဘာဝပညာတဘာဝပညာဆိုတာပါလို့ဓာတ်တဘာဝအဲ့ဒီဓာတ်ဘာဝနှစ်မျိုးမှာရုဒ္ဒတ်နဲ့နန္ဒတ်အခုနန္ဒတ်ယုတ်တတ်ကိုခွဲကြည့်လိုက်တဲ့အခါကျတော့ပါတယ်ဓာတ်လေးပါဟုတ်ကဲ့လားအဲ့ဒီဟာကိုလေ့လာတဲ့ပညာကိုပါခေါ်ရုံစတုဓာတုဝါဝဋ္ဌာနပညာဟုတ်ကဲ့လားအဲ့ဒီမှာတက္ကတယိတငွေလိုကဘာပါရှိရုံဒရတ်ရှိဒရတ်ရှိရမတ်ဟုတ်ကဲ့လားဒရတ်မှာပါတဲ့သဘောကိုပါခေါ်ရုံစွမ်းအားစွမ်းအားကိုပါလို့ခေါ်ရုံအင်နာဂျီဟုတ်ပါလားအဲ့ဒီသဘောတဘာဝတွေကိုကျွန်တော်တို့ဒီချာကြတဲ့နှလုံးသွင်းတတ်ဆင်ញင်တတ်ဖို့ဖျားရှင်ကပညာအဖြစ်နဲ့သင်ပေးခဲ့တာပါเนาะ
အဲ့တော့အဲ့ဒီမှာအခုဖြင့်ပြီးသဖြင့်ကျွန်တော်တို့သွားတော့ဒေသနာမှာပါတဲ့ပညာရက်တွေပါပဲအခုကျွန်တော်တို့ခန္ဓာကိုယ်မှာရှိနေတဲ့အဖွဲ့အစည်းတွေနော်ခန္ဓာကိုယ်မှာရှိနေတဲ့ရုပ်အဖွဲ့အစည်းတွေအဲ့ဒီအဖွဲ့အစည်းတွေကအခဲသဘောနဲ့ဖွဲ့စည်းထားတဲ့သဘာဝတရားတွေဟုတ်ကဲ့လားသဘင်ဆိုတာတမျိုးဟုတ်ကဲ့လားမျက်ခုံးမွေးမျက်တောက်မွေးဟုတ်ကဲ့လားပြီးတော့ပါတယ်နော်အေးဗျာဟုတ်ကဲ့အဲ့ဒီလိုအခဲအဖြစ်နဲ့ရှိတဲ့ပစ္စည်းတွေနော်အသားတွေအယိုးတွေဟုတ်ပါလားအကျော်တွေအဲ့ဒီလိုအဖွဲ့အစည်းပေါင်းတက်ခဲပေါင်းအခဲအဖြစ်နဲ့ဖွဲ့စည်းထားတာကလောက်ရှိတယ်20ဟုတ်ကဲ့အခွဲအဖြစ်နဲ့ဖွဲ့စည်းထားတာတက်ပေါင်း20နော်အကြီးဆိုတာကပါလေသွေးတို့ဟုတ်ကဲ့လားမျက်ရည်တို့လျှာရည်တို့ဟုတ်ကဲ့လားအဲ့လိုအရည်သဘောနဲ့ရှိတာက12မျိုးဟုတ်ကဲ့လားအဲ့ဒီအခဲနှင့်အရည်တို့ကတော့ကင်တွယ်ဖို့လွယ်တယ်သိလွယ်တယ်အဲ့ဒီနှစ်ခု2မျိုးပေါင်းလိုက်တော့အခါဘယ်လောက်ရှိတယ်နော်30နဲ့2မျိုးအဲ့ဒါဟာပါတယ်နော်အဖွဲ့32မျိုးအဲ့ဒါကိုပဲခေါ်တော့32ကုဋ္ဌာတာနော်အဲ့တော့အဲ့ဒီမှာအခဲအရည်ဒါပါတယ်အငွေသဘောကလည်းပဲတဲ့ခန္ဓာကိုယ်မှာလေသဘောက6မျိုးရှိရဲ့လေသဘောကဘယ်နှမျိုးရှိရော6မျိုးရှိပါတယ်ဟုတ်ပြီနော်ဟောဒီစွမ်းအားသဘောကသွန်းအားသဘောက4မျိုးရှိပါတယ်နော်အဲ့ဒီတော့သူတို့က10မျိုးနော်အဲ့ဒီ10မျိုးနဲ့32နဲ့ပေါင်းလိုက်တော့တဲ့စုစုပေါင်းဘယ်လောက်ရှိကြုံ42မျိုးနော်အဲ့ဒါဟာပါတယ်ယူပက်ခန္ဓာလို့ခေါ်တယ်ရုပ်ခန္ဓာဖွဲ့စည်းတိဆောက်ထားပုံကိုအကျဉ်းမြဒေသနာကဖော်ပြပေးပါရဲ့ဟုတ်ကဲ့လားအဲ့တော့အားလုံးဘယ်နှမျိုးတွေ့ရုံ42မျိုးဒီမှတ်နေကြဘယ်နှမျိုးရှိရုံ32မျိုးအဲ့ဒီထဲမှာဘာနဲ့ဘာနဲ့တိုးလာရုံလေသဘောနဲ့စွမ်းအားသဘောလေသဘောက6မျိုးစွမ်းအားသဘောက4မျိုးစုစုပေါင်းလိုက်တော့42မျိုးဟုတ်ပါလားအဲ့တော့အဲ့ဓာရီကိုလိလာတဲ့ပညာဟုတ်ကလားတတဘာဝရီကိုလိလာတဲ့ပညာဟုတ်ကလားအဲ့ဒီလိလာတဲ့ပညာဝေဘာခေါ်လို့ဒေသနာမယပညာဟုတ်ပါလားအဲ့တော့ကျွန်တော်တို့ဒီတဘာဝတရားတွေကိုတဲ့သင်္ချင်ပြီးသင်္ချင်ပေါ့လေပြီးသင်ပြီးလိုက်တဲ့အရှင်ကနေပြီးတော့တက်လှမ်းရမယ်တက်လှမ်းရမယ်အဲ့တော့ဒီတဘာဝတရားကြီးအခုရုပ်ခန္ဓာနှင့်ပတ်သက်သောဓာတ်အတ္တဘာဝကြီးနော်အဲ့ဒီမှာတဲ့ကျွန်တော်တို့အခုသိရှိနေရတဲ့ပါတယ်နော်ဓာတ်ခဲဓာတ်ရည်ဓာတ်ငွေခေါ်တဲ့အခဲအရည်အငွေ3ပါးဟုတ်ပါလားအဲ့ဒီအခဲအရည်ငွေ3မျိုးသောဓာတ်တွေကတဲ့စုပေါင်းပြီးတော့အလုတ်တွေလုတ်ပါတယ်တဲ့ဟုတ်ကလားအဲ့ဒီအခဲအရည်ငွေတွေအလုတ်လုတ်ပြန်တော့တဲ့ဘာတွေထွက်လာတော့စွမ်းအားတွေထွက်လာတယ်ဟုတ်ကလားဘယ်လိုတွေတွဲအလုတ်လုတ်တော့အခဲအရည်ငွေတို့ပူတွဲ၍အလုတ်လုတ်တော့ကြောင့်ဘာတွေထွက်လာတော့စွမ်းအားတွေထွက်တယ်ဟုတ်ကလားအဲ့ဒီစွမ်းအားတွေထဲမှာအပူစွမ်းအားဟုတ်ကဲ့လားအပူစွမ်းအားရှိတယ်ဆိုတာကိုကိုတိုင်သိတယ်ဟုတ်ကဲ့လားအပူစွမ်းအားကိုအခုခေတ်မှာပါတယ်အပူချိန်တိုင်းတဲ့ကိရိယာနဲ့တိုင်းလိုက်ရင်ခန္ဓာကိုယ်ဟာအပူဓာတ်ရှိတယ်ဆိုတာကိုသိပါတယ်ဟုတ်ပါလားအဲ့ဒီအပူဓာတ်ဟာဘာတွေရထုတ်ပြတာလဲဓာတ်ခဲဓာတ်ကြီးဒံငွေတွေကစုပေါင်းပြီးတော့ထုတ်လုပ်ပေးလို့ဘာတွေထွက်လာတော့စွမ်းအားတွေထွက်တယ်ဟုတ်ပြီနော်
အဲ့ဒီစွမ်းအားရဲ့မှာအပူဓာတ်ဆိုတဲ့စွမ်းအားကဓာတ်တစ်မျိုးဟုတ်ကဲ့လားအေးအဲ့တော့အဲ့ဒီတဘာဝတွေကိုကျွန်တော်တို့ဉာဏ်နဲ့ဆင်ခြင်နိုင်အောင်နဲ့လေ့လာတာပါတဲ့နော်အဲ့တော့အခုဒီ32မျိုးသောဓာတ်ခဲနှစ်ဓာတ်ကြီးတို့ဒီခန္ဓာကိုယ်အတွင်းမှာစင်ဆက်မပြတ်အလုတ်တွေလုတ်ကြတယ်ဟုတ်ကဲ့လားလုတ်တဲ့အတွက်သူတို့တို့ကထုတ်လုတ်လိုက်တဲ့ဗာရီရယ်နော်စွမ်းအားကြီးဟုတ်ပါလားအဲ့တော့အဲ့ဒီသဘောကိုတဲ့တည်တည်ချာချာတဲ့နှလုံးသွင်းဖို့ကျွန်တော်တို့နော်အဲ့တော့တဲ့အခုဉာဏ်ထဲမှာထင်ရှားလာအောင်နဲ့ပြောရမယ်ဆိုရင်နဲ့ကျွန်တော်တို့မှာရှိနေတဲ့ဇံစပင်ဟုတ်ကဲ့လားစပင်ဆိုတာဟာအခဲသဘောနဲ့သူအမြင်လေးတွေသာဖြစ်ပေမဲ့လို့သူကဘာဖြစ်နေရှိတာလဲအခဲသဘောနဲ့ရှိတာထို့အတူမြတ်တော်မွေတွေမြခုမွေတွေရှိတယ်ဟုတ်ပါလားအေးပြီးတော့ဗါရရှိတယ်အေးပြားရှိတယ်ဟုတ်ပါလားဒီတွားရှိတယ်ဒါတွေဟာလွယ်လွယ်နဲ့မြင်ရတွေ့ရတယ်အတွင်းနဲ့မှာအမဂန်ဖြစ်နေအယူအဖွဲ့စီကြီးရဲ့ရှိပါလေနော်အဲ့ဒီအယူအဖွဲ့ကြီးပဲဖြစ်ဖြစ်တဲ့နော်အပါအဖွဲ့ပဲဖြစ်ဖြစ်တဲ့အဲ့ဒီအခဲဓာတ်တွေတဲ့အည်ဓာတ်တွေတဲ့သူတို့ဟာတဲ့ကလာပဆိုတာပါဠိစကားမြန်မာလိုတန်ထွက်တော့ပါတယ်ကလာစီအဲ့အယိုးတွေအသားတွေဟုတ်ကဲ့လားသဘင်နေမွေးညင်းနေအာလုံးဟာတဲ့။ဘာနဲ့ဖွဲ့စည်းထားတာလဲ။ကလစီဟုတ်ကဲ့လား။အဲ့ဒီကလစီခေါ်တဲ့ကလပါတွေနဲ့ဖွဲ့စည်းထားတာပါ။ဟုတ်ပါလား။အဲအဲ့ဒီဟာကအခြေခံပါတဲ့။နော်။အယိုးကြီးနော်ကျွန်တော်တို့ခန္ဓာကိုယ်ထဲမှာခင်းခင်းရှားရှားအယိုးဖွဲ့စည်းကြီးမြင်ပါတယ်။အဲ့ဒီအယိုးတွေနော်ရည်တွက်လို့ရှိရင်နဲ့အယိုးပေါင်း206ခုရှိပါတယ်အယိုးအဖွဲ့စီထဲမှာအယိုးပေါင်းဘယ်လောက်ရှိတယ်နော်206ခုရှိပါတယ်နော်အဲ့ဒီအယိုးတွေတဲ့နော်အဲ့ဒီအယိုးတွေတဲ့သူ့ဟာနဲ့သူတဲ့နော်အုပ်စီးပြီးတော့အလုံးလုံးနဲ့အောင်နဲ့အမပြထားတဲ့ရုပ်သားတွေကိုကြီးတဲ့နော်အဲ့ဒီမှာအလေကပုံဟာတဲ့အယေပြားလူခန္ဓာကိုယ်ရဲ့ပါတယ်နော်အယေပြားအဲ့ဒီအယေပြားကြီးကိုခွာပြီးတော့သူ့လက်နဲ့သူ့ကိုင်ထားတော့အယေပြားကြီးခွာလိုက်ရင်နဲ့အောက်ကမြင်ရတဲ့ဟာပါတယ်နော်ကြွက်သားကြီးဟုတ်ကဲ့လားအဲ့ဒီခန္ဓာကိုယ်ကြီးကအပေါ်ကဘာနဲ့ဖုံးထားတာနော်အယေပြားနဲ့ဖုံးတာအယေပြားအောက်ကပါရှိတယ်ကျက်သားတွေရှိတယ်။အဲ့ဒီကျက်သားတွေရဲ့အသွင်တဏ္ဏဟာအခုမြင်ရတဲ့အတိုင်းပါ။ဟုတ်ကဲ့လား။အဲ့ဒီကျက်သားတွေဟာ600ကျော်ရှိတယ်။ရုပ်ခန္ဓာတစ်ခုလုံးမှာကျက်သားပေါင်းဘယ်လောက်ရှိလဲ။600ကျော်ရှိတယ်။အယိုးကဘယ်လောက်ရှိလဲ။206ခုရှိတယ်။နော်။အဲ့ဒီတဘာဝတရားတွေတိတိကျကျနှလုံးသွင်းစင်ရင်ဖို့အဲ့ဒီမှာအယိုးဖြစ်အောင်ဖွဲ့စည်းတိဆောက်ထားတာလေးကဘာနဲ့တိဆောက်ထားတာရောကလစီနေတဲ့ဟုတ်ပါလားအဲ့ဒီကလစီကြီးအယိုးကလစီအတာကလစီအရေးကလစီဟုတ်ကဲ့လားအဲ့ဒီလိုတဲ့သူပစ္စည်းနဲ့သူကလစီနဲ့သူလှုပ်ထားတာတဲ့ဟုတ်ကဲ့လားတကယ်တိဆောက်ထားတဲ့ကလစီအမျိုးပေါင်းကလစီအမျိုးပေါင်း200ကျော်ရှိတယ်ကလစီအမျိုးပေါင်းကဘယ်လောက်ရှိတယ်နော်200ကျော်ရှိတယ်အဲ့ဒီအမျိုး200ကျော်သောကလစီရအမျိုးအမည်အားဖြင့်အယိုးကလစီအတာကလစီကိုခွဲပြန်ပြောတာပါတဲ့နော်အဲ့ဒီအယိုးကလစီတွေကလည်းပဲညောင်ညာစွာအတားကလစီကြီးရလည်းပဲမြောက်များစွာဟုတ်ပါလားအဲ့တော့ဒီကလစီအမျိုးကြီးအပြင်နဲ့ကလစီတွေရဲ့အရေးအတွက်က
ขณะกูตะคูลงงูเนี่ยพ่อซี้ชาล่ะเนี่ยบลาสิเลยนะกระเดตะเต็งจอหักล่ะอายุดิอตาดิหักล่ะอี้ดิอาลงเนาะกลัสซี้เนี่ยอี้ด้วยกูตั่วไล่ยังบลาสิเลยนะกระเดตะเต็งจอเนี่ยกระเดตะเต็งจอสุราเนี่ยตําบองตะตันจอเนี่ยตําบองตะตันจอตัวติ๊กนอกก็ตุญญาสเต็ด2ลုံးဟုတ်ကဲ့အဲ့ဒါဟာဒီခန္ဓာကိုယ်ကြီးဖြစ်အောင်တိဆောက်ပေးရဲ့တဘာဝယုတ်တရားလေးเนาะအဲ့တော့သေချာပြန်ပြီးတော့စီစစ်ဖို့တဲ့ဟာဒီကလစီတစ်ခုတစ်ခုမှာเนาะကလစီတစ်ခုတစ်ခုမှာလည်းပဲဓာတ်ခဲဓာတ်ကြီးဓာတ်ငွေဓာတ်အားလေးမျိုးလုံးနဲ့ပေါင်းစည်း၍ဖွဲ့ထားတာဟုတ်ကဲ့ကလတိတစ်ခုတစ်ခုမှလည်းပဲဗာနဲ့ဖွဲ့စိတ်ထားတာတော့ဓာတ်ခဲဓာတ်ကြီးဓာတ်ငွေဓာတ်အားတွေနဲ့ဖွဲ့စည်းထားတာဟုတ်ပါလားအဲ့ဒါဟာတဲ့ပါတယ်တော့ယူပက်ခန္ဓာလို့ခေါ်တယ်ယုတ်ခန္ဓာဤတဘာဝเนาะသူ့ရဲ့အခြေခံသဘောကိုဒီလိုပိုင်းခြား၍တိထားဖို့ပါเนาะအဲ့တော့ဘာရဲ့အဆောက်အုံကြီးကိုဓာတ်ကြီးလေးပါရဲ့အဆောက်အုံကြီးဟုတ်ကဲ့လားအဆောက်အုံဆိုတဲ့စကားလုံးကမြန်မာတို့အသုံးအိမ်ကြီးဟုတ်ကဲ့လားအဆောက်အုံဆိုပါတယ်အိမ်ကြီးဘာနဲ့ဆောက်ထားတဲ့အိမ်ကြီးကိုဓာတ်တည်းနဲ့ဆောက်ထားတဲ့အိမ်ကြီးဓာတ်တည်းကဘယ်နှမျိုးလို့လေးမျိုးဓာတ်ခဲဓာတ်ကြီးဓာတ်ငွေလိုနှင့်ထောက်ထားတော့ခန္ဓာအိမ်ကြီးဟုတ်ကဲ့လားခန္ဓာကိုဘယ်လိုခေါ်လဲအိမ်ကြီးတဲ့ဖွယ်မှုသူ့ကိုပါခေါ်တော့ခန္ဓာအိမ်ခန္ဓာအိမ်ဟာဘာနဲ့တိဆောက်ထားတာလဲဓာတ်ကြီးလေးပါနဲ့ဘာဓာတ်ကြီးရောဓာတ်ခဲဓာတ်ကြီးဓာတ်ငွေနဲ့ဟုတ်ကဲ့လားအဲ့ဒီမှာကုဋ္ဌတာအဖြစ်နဲ့ခွဲရင်42ကုဋ္ဌတာဟုတ်ပါလားကလစီဖြစ်နဲ့ခွဲလို့ရှိရင်အမျိုးပေါင်း200ကျော်ကလစီအရေးတွက်နဲ့ကြည့်လို့ရှိရင်အရေးအတွက်ပေါင်းကတိတသိန်းကျော်ဟုတ်ပါလားအေးအဲ့ဒါဟာတဲ့ဒီယူပက်ခန္ဓာဤအဖွဲ့အစည်းခန္ဓာအိမ်ဤအဖွဲ့အစည်းဟုတ်ပါလားအဲ့တော့အဲ့ဒီသဘောလေးကြီးကိုတဲ့မိမိရဲ့ဉာဏ်နဲ့စဉ်းစားနိုင်စဉ်းကျင်နိုင်ဖို့ခွဲဝေပြီးတော့ပိုင်းခြားပြီးတော့သိဖို့ဒီပညာကိုသင်ယူပါれဒါဟာဘာဖြစ်နေရတာရောဘဟုတုတ္တပညာဒါဟာဘာပဲရှိသေးဦးဘဟုတုတ္တပညာဒီဘဟုတုတ္တရတော့မှာဒီအကြောင်းအရာတွေကိုထပ်ပြီးပါလို့ရမှာတော့မိမိဉာဏ်နဲ့စဉ်းစားရမယ်ဟုတ်ကဲ့လားစဉ်းကျင်ရမယ်အခုရတဲ့ဟာကရှားတဲ့ဟာကတုတ္တမရပညာအခုလိုကြားနေတာတွေကပါလေနော်သုတမယပညာစာနဲ့ရေးပြလို့အယုတ်တွေပြလို့မြင်တာကိုတော့ဘာခေါ်တော့ဒိဋ္ဌမယပညာဟုတ်ကဲ့လားအဲဒီသုတမယပညာနဲ့ဒိဋ္ဌမယပညာနှစ်ခုတွဲလိုက်တဲ့အခါကျတော့ဲ့ပါတယ်နော်ဘဟုတုတ္တဘဟုတုတ္တပညာဟုတ်ကဲ့လားအခုရနေတာဗာပညာရောဘဟုတုတ္တပညာနော်အဲ့ဒီဘဟုတုတ္တပညာအခြေခံမှန်မှတိကျပြတ်သားမှဟုတ်ကဲ့လားဗာလုံးနိုင်ပါရောမှန်မှန်ကန်ကန်တွေးတော်နိုင်ခြင်းဉာဏ်နိုင်မယ်ဒုတိယတစ်ဆင့်ကဘာလုပ်ခိုင်းမှာလဲတွေးတော်ရမယ်ခြင်းဉာဏ်ရမယ်ဟုတ်ကဲ့လားအဲ့တော့အခုရတာကဘဟုတုတ္တပညာဟုတ်ကဲ့လားအဲ့ဒါကိုအခြေခံပြီးတော့တွေးတော်ပြီးတော့ခြင်းဉာဏ်ရတဲ့ပညာတဲ့ဘာပညာခေါ်လဲစိတ်တာမယပညာဟုတ်ကဲ့လား
เอ้ยไอ้สิ่งตาไม่อยากปัญญาเอ้าก็รอกูโกไรจู้ซายามาหอกกะกูโกไรสิ่งเนี่ยมาสิ่งซายามาไอ้นี่โหสิ่งเนี่ยสิ่งซาได้ปัญญาก็รอดิอกุบุพุทธะสราก็รออกุรู้คิดสกาก็บาลูกขอ knowledge หอกกะล่ะบุพุทธะปัญญาสราบาเลย knowledge หอกกะล่ะစင်တာမယပညာလို့ခေါ်တဲ့ပါတယ်တဘာဝတရားတွေကိုစဉ်းစားပြီးတော့ဒေသနာမှပါတဲ့တဘာဝတွေကိုသိအောင်စဉ်းစားတဲ့ဟာကိုတော့ဗာခေါ်လို့ပြော philosophy ဟုတ်ကလားဘုဒ္ဓရဲ့ philosophy ရောဗုဒ္ဓ philosophy ဟုတ်ကလားအဲ့တော့ knowledge ခေါ်တဲ့ပါတယ်နော်ဘုဒ္ဓကိုအရင်ရအောင်စူဆောင်ပြီးတော့မှအဲ့ဒီပညာတွေကိုဘုဟုဗုဒ္ဓတွေပေါ်မှာအဖြေခံပြီးတော့မိမိဉာဏ်ကိုသုံးစဉ်းစားအဲ့လိုစဉ်းစားတတ်တဲ့ပညာကိုတတ္တနာပညာဟုတ်ကဲ့အခုခေတ်စကားနဲ့ခေါ်တာပါတယ်နော် philosophy ဗာပညာတော့စင်တာမယပညာဟုတ်ဘူးနော်အဲ့ဒီလိုတက်ဆင့်ပြီးတက်ဆင့်တွားမှဒီဒေသနာဤအဓိပ္ပာယ်ကိုပြီးမှတဲ့ဟုတ်ကဲ့ဖျားပေးခဲ့ပြီးခဲ့တဲ့ပါတွေတော့ပညာတွေဖျားပေးခဲ့ပညာတွေကိုရဖို့သူအစင်နဲ့သူတက်လှမ်းရပါတယ်ဟုတ်ပါလားအဲ့တော့အခုအစင်ပါတယ်တော့ဘဟုတုတကတစင်စင်ញင်စဉ်းစားတာသင်္ဍမယပညာကတစင်ဟုတ်ပါလားအဲ့တော့အဲ့ဒီအကြောင်းအရာတွေကိုတဲ့လေ့လာပြီးတော့ကိုယ်ပိုင်ဉာဏ်နဲ့စဉ်းစားပြီးတော့မှတစင်တက်ပြီးတော့ตีละแม้อาจารย์ยาก็เด้สิ้นซาสิ้นญินจี้มาหอดิปัญญาฤหาเด้อะกุจนเราก็เลบัวฤก็ตีนแย่เด้ปัญญาฤอะเมียวๆสิเด้มะล่ะเอริปัญญาฤจนเราเยสิทธิ์อสินมาซวยมะณีบุล่ะซวยบ่าเด้บาบิโลซวยดาโหลทักทักกะลีลาโหลหอกกะล่ะထက်ခါထက်ခါမလေးလာရင်ပညာကမဆွဲပါဟုတ်လားအဲ့ဒီသဘောတိုင်းပါပဲအခုဘုရားရှင်သင်ပေးတဲ့ပညာများကိုလည်းပဲစဉ်းစားဆင်ခြင်ပြီးတော့စိတ်ချဲကသိချတဲ့အဓိပ္ပာယ်တွေကိုဟုတ်ကဲ့လားထက်ခါထက်ခါလေးလာမှာဒီစိတ်ချဲမှာပါဖြစ်မှာဆွဲမှာအဲ့လိုစိတ်ချဲမှာဆွဲအောင်ထက်ခါထက်ခါလေ့ကျင့်တဲ့အလုပ်ကိုတော့ဗာခေါ်တော့ဘာဝနာမယပညာဘာဝနာမယပညာကိုတက်လှမ်းနိုင်ဖို့ပထမဦးဆုံးပါစီကောင်းရတာတော့ဘုဟုတုတပညာဟုတ်ကဲ့ပြီးတော့မှအဲ့ဒီဘုဟုတုတဘောအခြေခံပြီးတော့ကိုယ်ပိုင်ဉာဏ်နဲ့စဉ်းစားရတာစိတ္တမယပညာစိတ္တမယပညာကိုအခြေခံပြီးတော့မှစိတ္တမယနဲ့ဘုဟုတုတအခြေခံပြီးတော့မှပွားများအားထုတ်တာကိုဗာခေါ်တယ်ภาวนามยปัญญาปัญญาကိုဒီလိုတစ်ဆင့်ပြီးတစ်ဆင့်ကျွန်တော်တို့တက်လှမ်းရမှာဖြစ်ပါတယ်เนาะကျွန်တော်တို့အခုရုပ်ခန္ဓာလို့ခေါ်တဲ့ခန္ဓာအိမ်ကြီးဒီခန္ဓာကိုယ်ကြီးอ่ะဗာနဲ့တူတယ်အိမ်ကြီးနဲ့တူတယ်ဟုတ်ကဲ့လားအဲ့ဒီအိမ်ကြီးနဲ့တူတဲ့ခန္ဓာကိုယ်ဓာတ်ကြီးလေးပါနဲ့ဆောက်ထားတာဟုတ်ကဲ့လားခန္ဓာကိုယ်ကြီးကိုဗာနဲ့ဆောက်ထားတာတော့ဓာတ်ကြီးလေးပါနဲ့ဆောက်ထားတာဓာတ်ခဲတည်းကြီးဓာတ်မွေဓာတ်အားတွေနဲ့ဆောက်ထားတာဟုတ်ပါလားအဲ့တော့အဲ့ဒီလိုတိဆောက်ထားရတဲ့ခန္ဓာအင်းကြီးရဲ့အကြောင်းကိုသိဖို့သူ့ကိုအခြေခံဗာပစ္စည်းတွေနဲ့ဆောက်ထားတာတော့ကလတ်စီကိုခေါ်တဲ့ကလာပတွေနဲ့တိဆောက်ထားတာဟုတ်ပါလားကလာပအမျိုးပေါင်းဘယ်လောက်ရှိလဲ200ကျော်ရှိတယ်အရေးအတွက်ကဘယ်လောက်ရှိလဲဂရေတသိန်းကျော်ရှိတယ်ဟုတ်ပါလားအဲ့ဒါတွေနဲ့တိဆောက်ထားတာဟုတ်ကဲ့လားအဲ့တော့တိဆောက်တယ်ဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ပြီးဖို့ကဒီခန္ဓာကိုယ်ရဲ့မှဘာတွေပါနေတာလဲအခဲတော်ရည်ရဲ့ရှိတယ်အရေးတော်ရည်ရဲ့ရှိအငွေတော်လည်းရှိစွမ်းအားတော်လည်းရှိပါတယ်ဟုတ်ကဲ့အဲ့ဒါကတိဆောက်ထားတဲ့ပစ္စည်းပဲရှိသေးတာဟုတ်ကဲ့သူတို့ကပါတယ်ပစ္စည်းပဲဟုတ်ကဲ့အဲ့ဒီပစ္စည်းကအပြင်ပစ္စည်းမျိုးနဲ့မတူဘူး
ဟုတ်ကဲ့အိမ်တိဆောက်ထားတော့ဥပ္ပါရေတပ္ပတ္တပါရေတံပါရေတိုင်းပါရေထုတ်ရောက်ပါရေအဲ့ဒီပစ္စည်းတွေကဆောက်ပြီးဒီတိုင်းပဲဟုတ်ကဲ့လားဒီခန္ဓာအိမ်တိဆောက်ထားတဲ့ပစ္စည်းတွေကတော့ပစ္စည်းအဖြစ်နေရင်ယန္တိနေရာမဟုတ်ဘူးအဲ့ဒီပစ္စည်းတွေကအလုတ်တွေလုံနေရတယ်ဟုတ်ပါလားပစ္စည်းတွေကဘာလုံနေရအောင် လုံးလို့ရတယ်အဲ့ဒါဟာတဲ့ဒီခန္ဓာအိမ်ကိုတိဆောက်ထားတဲ့ဓာတ်တွေရဲ့ထူကြမှုသဘောဟုတ်ကဲ့လားသူတို့ဟာဒီခန္ဓာကိုယ်လဲတိဆောက်ပေးတယ်ပြီးတော့ဘာလုပ်ပေးရုံအလုပ်လဲလုပ်ရတယ်ဟုတ်ပါလားအဲ့တော့အလုပ်လုပ်တယ်ဆိုတဲ့နေရာမှာအခုပြောတဲ့ကုဋ္ဌာတာတွေ၄၂မျိုးလဲအလုပ်လုပ်ပါတယ်ဟုတ်ကဲ့လားကလပ်စည်းပေါင်းဂရေ အလုံးလုံးရပါတယ်ဟုတ်ပါလားအဲအဲ့ဒီသဘောကိုတဲ့တေးသေးချာချာသိအောင်တဲ့နှလုံးသွင်းဖို့အဲ့တော့ဒီကလပ်စီပေါင်းအမျိုး200ကျော်ကပါလို့ရတယ်အလုံးလုံးရပါတယ်နော်ကလပ်စီပေါင်းအမျိုး200ကျော်လုံးပါလို့ရတာနော်လုံးလုံးရတယ်ဂရေတသိန်းကျော်လုံး လုံးလုံးနေရတယ်ဟုတ်ပါလားအဲအဲ့ဒီအလုတ်ဆိုတဲ့သဘောကိုသတိချာချာစဉ်းစားတဲ့အလုတ်လုံးနေရတယ်နော်အဲ့ဒီကလပ်စီကလေးတသိန်းကျော်ဟာအလုတ်လုံးနေရတာဘာအတွက်အလုတ်လုံးနေရတာတုံးရှင်ရေဟုတ်ပါလားအလုတ်လုံးနေရတာဘာအတွက်တုံးရှင်ရေအဲ့ဒီအချက်ကလေးတွေကိုသိအောင်စဉ်းစားနော် ကလေးတသိန်းကျော်သောကလပ်စီးတွေဟာဘာလုံးနေရတယ်အလုံးလုံးနေရတယ်ဘာအတွက်အလုံးလုံးနေရရှင်ရေဟုတ်ကဲ့လားအဲ့ဒီစကားလုံးတစ်ခုစီတစ်ခုစီကွာခြားတာကိုကြည့်အလုတ်ဆိုရုံနဲ့အလုတ်ရဲ့တန်ဖိုးဘယ်လောက်ကြီးရဲ့ဆိုတာကိုပန်းချလို့မရဘူးအခုဒီအလုတ်ကဘာအလုတ်တုံး ရှင်ရေအလုံးလို့သုံးလိုက်တာနဲ့တပြိုင်နဲ့အလုတ်တန်ဖိုးကဘာဖြစ်သွားရောအလွန်ကြီးကျယ်သွားတယ်ဟုတ်ကဲ့အလုတ်ရဲ့တန်ဖိုးကဘာဖြစ်သွားရောအလွန်ကြီးတယ်ဘာအတွက်တုံးရှင်ရေဟုတ်ပါလားအဲအဲ့ဒီတဘာဝတွေကိုညံကစဉ်းစားနိုင်ဖို့ဟုတ်ကဲ့လားစကားလုံးတစ်မျိုးကတစ်မျိုးပြောင်းရင်အတိတ်ပဲလေတစ်မျိုးကတစ်မျိုး ပြောင်းသွားတာကိုသိဖို့ဟုတ်ကဲ့လားကလပ်စီပေါင်းဂရေတသိန်းကျော်ဒီအလုတ်တွေလုံနေရတယ်ဒါအတွက်လုံနေရတာရှင်ရေးအတွက်လုံနေရတယ်ဟုတ်ပြီနော်အဲ့ဒီသဘောကိုတည်တည်ချာချာနှလုံးသွင်းတတ်စဉ်းကျင်တတ်ဖို့ဒီခန္ဓာအိမ်ကြီးကိုဒီဓာတ်ကြီးလေးပါးနဲ့တိဆောက်ထားတဲ့အပြင်ဒီဓာတ်ကြီးလေးပါးကလည်းဘာလုံနေရတာ ရှင်ရေအတွက်အလုတ်တွေလုံနေရတယ်ဒီအချက်တွေကိုတိုင်တိုင်နိုင်နိုင်ဉာဏ်နှင့်စင်ရင်တတ်ဖို့ဒီဘဟုတုတ္တတွေကိုစုဆောင်နေတာဟုတ်ကဲ့လားအဲ့တော့အခုအလုတ်ကဘာအလုတ်တုံးရှင်ရေဟုတ်ကဲ့လားအဲ့ဒီရှင်ရေဆိုတဲ့သဘောကိုပြောလိုက်တော့အရေးကြီးတဲ့အလုတ်မှန်တော့သိပါပြီဟုတ်ကဲ့လား အဲ့ဒီအရေးကြီးတဲ့ရှင်ရေးကိုဘယ်လိုလုပ်နေရတုံးလုပ်နေတာတော့အမှန်ပဲဘာအတွက်လုပ်တာလဲရှင်ရေးအတွက်ဘယ်လိုလုပ်နေတုံးစင်ဆက်မပြတ်လုပ်နေရတယ်ဟုတ်ကဲ့လားရှင်ရေးအတွက်ဘယ်လိုလုပ်နေရတာလဲစင်ဆက်မပြတ်လုပ်နေရတယ်။ အဲ့တော့အလုတ်ရဲ့သဘောကဘယ်လိုဖြစ်လာတယ်ရိုးရိုးလုံယုံနဲ့မရရှင်ရေးကိုဘယ်လိုလုပ်နေရတာတော့ဆင်ဆက်မပြလုံမှာဆင်ဆက်မပြလုံမှာဘာဖြစ်တာတော့ရှင်နာရှင်နေဆိုတာဘာလုပ်ရုံဆင်ဆက်မပြလုံနေမှရှင်နေဆိုတဲ့အကြောင်းကိုသိရမယ်ဟုတ်ကဲ့လားရှင်အောင်ဟာဘယ်လိုလုပ်နေရတာတော့ဆင်ဆက်မပြလုံနေရတာ ဟုတ်ကဲ့လားအဲ့ဒီစင်ဆက်မပြတ်ကလေးအတိပဲပူပြီးတော့ရှင်းလာအောင်ပါတယ်နော်မရမနာဟုတ်ကဲ့လားစင်ဆက်မပြတ်
อธิเวยปูชีดาป่าเด้อไม่แย่มันเนาะเนาะเอไอ้หลูสินเส้นมาเปียไม่แย่มันนะลุ่มนี่มาดีขนาดเองเนี่ยบะเพิดชินเนาะหอบนี่เนาะไอ้อัจฉะดิสกาตะลุงสีตะลุงสีกวาชาบงอธิเวยอติอติโกพอปะบงโกญานหึ่งชินล้วยစင်စားရခင်ရင်ရမယ်ဟုတ်ကဲ့အဲ့ဒါကိုပါခေါ်လို့စိတ်တာမရစိတ်တာမရပညာအဲ့တော့ဒါဟာတဲ့ပါတယ်လို့ရုပ်ခန္ဓာနှင့်ပတ်သက်၍တည်တင်တည်တိုက်တော့အခြေခံတဘာဝတရားများဟုတ်ကဲ့လားยุคขันธ์นั้นปัตตะโลดีโลอเชกันตบาวะเตยามยาโกหมะมะติยินเนี่ยมิมิโลปวามยาอาถุ่มเลยสู่แต่กรรมฐานเตยะเยอดิเวกูแล้วเวป้ายๆไหนๆมะติมะติยินแล้วเวปอกหยอกอ๋ออาถุ่มผู้เคยยินเนี่ยหอกล่ะเอ้อจะหมูโลอะกูป่าเด้ออเชกันตบาวะโกปัญญายะอภิเษกเนติญญะบาเรดากูบาขอเดทนามยะปัญญาหอกล่ะเดทนามยะปัญญาโออเชคันปิมะสิงตามยะปัญญาสิงตามยะเนเดทนามยะนปาโออเชคันปิมะภาวนามยะปัญญาโกเต็ดบาเรหอกบาล่ะเอไอ้หลูเราโหพญาฉินเยအမွေအနှစ်ပညာများကိုတိအောင်နားလည်အောင်ကြိုးစားရပါလေဟုတ်ပါလားအဲ့ဒါဟာတဲ့အခုပါတယ်လေရုပ်ခန္ဓာခေါ်တဲ့ခန္ဓာအိမ်နဲ့ပတ်သက်၍နှလုံးသွင်းဓာတ်ဆင်ရင်ဓာတ်ဖို့အခြေခံအချက်များဟုတ်ပါလားအေးအဲ့ဒီမှာတဲ့ဓာတ်တွေကိုပါတယ်လေအချက်အလက်တွေမဟုတ်လားအခုသင်ပေးတာတွေကိုဘာခေါ်ရဲအချက်လက်တွေအဲ့ဒါကိုအခုခေတ်အင်္ဂလိပ်လိုပြောရင်တဲ့အချက်လက်တွေကိုဘာခေါ်ရော facts ခေါ်တယ်ဟုတ်ကဲ့လားအချက်လက်တွေကဘာတွေလဲ facts တွေအဲ့ဒီအချက်အလက်ခေါ်ရဲ facts တွေကိုဘာလုပ်ရတာလို့စူစီးရမယ်ပေါင်းစပ်ရမယ်ပြီးတော့မှပေါင်းစပ်လို့ထွက်ပေါ်လာတဲ့အတိတ်ဝယ်များကိုဆင်ခြင်ရမယ်သုံးသပ်ရမယ်ဟုတ်ကဲ့လားအဲ့လိုလုပ်တဲ့အလုပ်ကိုပါခေါ်တော့စိတ်ဓာမရပညာပြီးတော့ဆင်ញင်တာဟုတ်ကဲ့လားအဲ့တော့ပထမဘာကမှန်ရမှာလဲအချက်အလက်ကမှန်မှ facts ကပါတယ်မှန်မှပြီးတော့မှုကလည်းမှန်မယ်ဆင်ញင်မှုကလည်းပဲမှန်မယ်ဟုတ်ကဲ့လားအေးအဲ့တော့အခုပြောတဲ့အကြောင်းအရာတွေအားလုံးပါတဲ့เจตนามาแล้วป่าเด้เนาะอกุขิทุ่งกาณีเนี่ยตึกปันปัญญาชินญาก็เลยเว้ยดีอาจารย์ญาติโตดเช็ดพี่รอปะทาเด้หอกล่ะเออไอ้เฟกซ์ขอได้อัจฉะละมังกันเจ้ามาอถาตานะคูตะคูก็บาเด้เจตนาไม่ยะปัญญาเจตนาก็ไปได้อัจฉะละพี่ก็บาเด้ตุเตตนาปิฏฐาတော့ไตปันปัญญาရှင်များကပြောရဲအချက်အလက်ဒီအချက်အလက်တွေဟာတူတယ်ဟုတ်ကဲ့လားတူတဲ့အတွက်လည်းပဲအသုံးပြုလို့ရတယ်ဟုတ်ကဲ့လားမှန်ကန်တဲ့အချက်အလက်တွေအခြေခံကြတဲ့အချက်အလက်တွေဟုတ်ပါလားအေးအဲ့ဒီသဘောတွေကျွန်တော်တို့နားလည်မှသဘောပေါက်မှနော်ဘုရားရှင်တင်ကြားပေးထားတဲ့ปัญญาเมียอิอเดิเวโกปอกหยอกเมนาแลเมหอบป่ะละเอ้ออี้จี้ได้เฉ็ดกะปัญญายัดจี้ฉิมั้นแลติมาใต้มวยเนเนมั้นแลติมาสนิทจะเลลามาแลเวตําหยอกไหนเนสราโกติมาหอบป่ะละเอ้ออี้จี้ได้เฉ็ดกะเบธีอองเตพูรุงภาวนากฤษะอธิหอบป่ะละภาวนาဆိုရဲအလုတ်ကိုလုံနိုင်ဖို့ဟာပထမဘာကိုသင်ရမှာလို့ဒေသနာမရပညာသင်ပြီးတော့မှပါတယ်နော်စိတ်ဓာမရပညာနဲ့စဉ်းစားပြီးတော့မှပါလို့ရမှာလို့ภาวนาနဲ့ဘွာဟ
ဟုတ်ပါလားအဲ့ဒီလမ်းစဉ်ကိုတဲ့ကျွန်တော်တို့ပိုင်ပိုင်ချာချာပြက်ပြက်သားသားညံမျက်စိနှင်းမြင်နေမှမိမိသွားရလမ်းခရီးကိုကောင်းစွာသိမယ်ဟုတ်ပါလားအဲ့ဒါဟာတဲ့အခုသင်ယူနေတဲ့အကြောင်းအရာဟုတ်ပါလားဘုရားဒေသနာတော်ကိုသင်ရတယ်ဆိုတာအခုပထမဦးဆုံးဗာသင်တာတော့ဒေသနာမရပညာသင်တာတဲ့။ဘာရဖို့လဲ။စိတ်ဓာတ်မရပညာရဖို့။အဲ့ဒီဒေသနာမရနဲ့စိတ်ဓာတ်မရပူပေါင်းပြီးတဲ့အခါကျမှဘာလို့ရမှာလဲ။ဘာဝနာမရကိုတက်လှမ်းရမှာပါ။နော်။အေးဒီဘာဝတရားတွေဟာတဲ့။လွန်ခဲ့သောနှစ်ပေါင်း2500ကျော်ကသမ္မာသမ္ဗုဒ္ဓကသင်ပေးခဲ့တဲ့ပညာရတ္တိဟုတ်ပါလားအေးအဲ့ဒီသဘောကိုတဲ့တေတိချာရာစဉ်းစားသင်ပေးသူကဘယ်သူလဲသမ္မာသမ္ဗုဒ္ဓဘယ်တော့ကသင်ပေးတာရောလုံးခဲ့တော့နှစ်ပေါင်း2500ကျော်ကသင်ပေးတာအဲ့ဒီသင်ပေးတဲ့အကြောင်းအရာတွေကိုတဲ့ခဏိအထိဒီနေ့ကျွန်တော်တို့တတ်နေတိနေပညာတွေသင်ယူနိုင်တယ်ဆိုတာဒီပညာတွေဒီထိအောင်ရောက်လာလို့ဟုတ်ကလားအဲ့တော့အဲ့ဒီပညာရတ္တရာအဟုတ်တကယ်တိလျှောက်ထားတဲ့ပညာရဟုတ်ကလားဟုတ်တကယ်တိလျှောက်ထားတဲ့ဘာကြီးလဲပညာရအဲ့ဒီပညာရအဆောက်အအုံကြီးရဘာဖြစ်တုန်းအလွန်ကြီးရဟုတ်ကလားဘုရားသင်ပေးခဲ့တဲ့ပညာအဆောက်အအုံကြီးရဘာဖြစ်တုန်းအလုံးကြီးရဲ့အဲ့ဒီပညာအဆောက်အုံကြီးကိုဘာခေါ်တော့ဓမ္မခေါ်တာဟုတ်ကဲ့လားဘယ်သူကပေးတာလဲဘုရားကသင်ပေးတဲ့ဓမ္မဆိုတာအခုဒီပညာရည်ကြီးကိုပဲဘာခေါ်တာလဲဓမ္မခေါ်တာဟုတ်ပါလားအေးအဲ့ဒီဘုရားသင်ကြားပေးရတော့ဓမ္မများကိုဒီနေ့ဒီကျွန်တော်တို့ရဲ့လက်တို့ရောက်တည်တိုင်အောင်နဲ့အရှင်းရှင်းတည်ဆောင်းလာတာဘယ်လိုလဲတုန်းတန်ခါနော်ဒီလိုတည်ဆောင်းလာလို့လည်းပဲကျွန်တော်တို့ဒီနေ့အထိဒီတရားများကိုသင်နိုင်နားလည်အောင်ကြိုးစားနိုင်တာဟုတ်ကဲ့လားအဲ့တော့ဒီတဘာဝ၃ခုကိုသိရင်နဲ့ဘုရားတရားတန်ခါယတနာ၃ပါးဤအတိတ်ဝယ်ကိုလည်းပဲကြည်ကြည်ပြန်ပြန်နှလုံးသွင်းနိုင်ရှင်းရှင်းနိုင်ပါလေနော်အေးအဲ့တော့ဒီဓမ္မဆိုတဲ့တဘာဝဒီအလွန်ကျယ်ဝန်းနေဟုတ်ကဲ့လားဓမ္မဆိုရပါလေတဘာဝတရားဟာအလွန်ကျယ်ဝန်းနေကျယ်ဝန်းတော်လဲရကျွန်တော်တို့ကတော့ဘာဖြစ်ရောကျွန်တော်တို့လက်လှမ်းမိတော့အတိုင်းအတာအဖြစ်ကျွန်တော်တို့စွမ်းအားနဲ့ကျွန်တော်တို့သင်ယူရပါလေနော်အဲ့တော့ဘုရားရှင်ရဲ့ဉာဏ်တော်ကြီးနဲ့ဖြန့်ကျက်ပြီးတော့သင်ပေးခဲ့တဲ့ပညာရည်ကြီးတစ်ခုလုံးကပါတယ်ဗျဓမ္မဒေသနာအဲ့ဒီဓမ္မဒေသနာတွေအားလုံးအကုန်လုံးကျွန်တော်တို့ကလိုက်ပြီးတော့မတင်နိုင်ပါဘူးအရေးကြီးတဲ့အချက်အလက်ကိုပဲကျွန်တော်တို့ထုတ်နှုတ်ပြီးတော့ကျွန်တော်တို့ရဲ့ဘဝခရီးလျှောက်ရာမှာဘာဝနာအလုပ်ကိုလုပ်တဲ့နေရာမှာအထောက်အကူပြုမဲ့ပညာကိုပဲကျွန်တော်တို့ကသင်ယူနေရတာဟုတ်ပါလားအချိန်အားဖြင့်လည်းအလွန်နေပါတယ်နော်ကျွန်တော်တို့သိတဲ့အတိုင်းပဲအခုတက္ကသိုလ်ထီအောင်ပညာရေးသင်ခဲ့တဲ့ပုဂ္ဂိုလ်ကြီးရှိရယ်ဟုတ်ကဲ့အထက်တန်းပညာသင်နေဘယ်ပညာပဲဖြစ်ဖြစ်နှစ်နဲ့ကြီးပြီးသင်ရတာဟုတ်ကဲ့လားနှစ်ပေါင်းများစွာသင်ယူမှဒီပညာကဘာဖြစ်တယ်တတ်တာပါဟုတ်ကဲ့လားအဲ့ဒီလောကီပညာရတ္တုထက်ပြိမွေ့နေနေပြီးကျေပြန့်နေဘုရားရှင်ဤဓမ္မဒေသနာကိုသင်ယူရတော့တဲ့အချိန်ကအခုအလွန်တူတော်နေဟုတ်ကဲ့လားအဲ့တော့အလွန်တူတော်နေအချိန်ကာလအတွင်မှာပဲသိသင်ပြီးလိုက်တာလေးကိုသိနိုင်အောင်အနှစ်ထုတ်ပြီးတော့ပင်ရတာတဲ့နော်ဒီသဘောတွေကိုတဲ့နှလုံးသွင်းဆင်ခြင်ပါဟုတ်ကဲ့လားအဲ့တော့အခုဒီကျွန်တော်တို့ရဲ့ဒေသနာပညာဟုတ်လားဗုဒ္ဓဒေသနာသင်တန်းသင်တန်းလို့ခေါ်တဲ့ဗုဒ္ဓဒေသနာရဲ့အဋ္ဌဒေကိုအခုလိုပြန်ပြန်ပြောပြောမိမိရဲ့ဉာဏ်နဲ့
ဖြင့်ရင်ပြီးတော့မှာဩအလွန်လည်းပဲရှည်ဝန်းနေပြီးတော့နဲ့လဲနဲ့နေတယ်ပြီးတော့ဗာပြီလို့တိမ်မွေလဲတိမ်မွေတယ်အဲ့ဓာ၄ကိုလောကီပညာရက်များတဲ့ပူ၍ကျေဝန်းနေနေတယ်ပညာရက်ကြီးကိုဒီလောက်တူတော့တဲ့အချိန်ကြီးအတွင်းမှာသင်ရတယ်ဆိုတာဟာတဲ့လွယ်ကူတဲ့အလုပ်မဟုတ်ဘူးနော်အဲ့တော့လွယ်လွယ်ကူတဲ့မဖြစ်နိုင်တဲ့ပညာရက်ကိုအခုကြိုးစားတယ်ဆိုရင်ဘာပါရမှာတော့ဝိရိယအာပါရမင်းဟုတ်ကဲ့လားတတိအာပါရမင်းပညာအားလည်းပါရမယ်ဒီအားတွေနဲ့အားဆိုင်ပြီးတော့ပင်ပါမှဒီပညာကိုရတဲ့တလောက်ရမယ်ဟုတ်ကဲ့လားအဲ့တော့အဲ့ဒီနေရာမှာတဲ့သင်ပေးတာကတော့ဒီပညာပဲပို့တော့ခံယူသောပုဂ္ဂိုလ်များမှာတဲ့မိမိတို့မှာပါရှိရောနောက်ခံပညာရှိတယ်ဟုတ်ကဲ့လားအဲ့ဒါကိုပါခေါ်တော့ background education ဟုတ်ကဲ့လားမိမိတို့ရဲ့ background education ခေါ်တဲ့နောက်ခံပညာနှင့်ဒီအခုသင်တဲ့ပညာနှစ်ခုနော်ဆက်သွယ်တတ်အောင်နဲ့ပညာကိုသင်ပေးရဟုတ်ကဲ့လားလူတိုင်းလူတိုင်းမှာဘာတွေရှိရောနောက်ခံပညာတွေရှိကြတယ်တဲ့အဲ့ဒါကိုပါခေါ်တယ် backgroundeducation မိမိတို့တင်ယူထားသောပညာများနှင့်ဘုရားရှင်တင်ပေးသောပညာနှစ်ခုကိုဆက်ဆက်၍လိလာတတ်သောအတိယအောင်သင်ရတာဟုတ်ကဲ့လားအဲ့တော့အဲ့ဒီအခုခေတ်ကတင်ပေးတဲ့ပညာရပ်တွေလည်းမြောက်များစွာအကျိုးပြုလေဟုတ်ကဲ့လားအဲ့ဒီအကျိုးပြုတဲ့သဘောကိုလည်းပဲဖြစ်တယ်တိထားရမယ်အထောက်အပံ့ပေးတာကိုလည်းပဲတိထားရမယ်ဟုတ်ပါလားအဲ့တော့အဲ့ဒီဟာတွေကိုတဲ့အကြောင်းအားလျော်စွာအခုသင်နေတဲ့ theme မှာသိပ္ပံပညာကထောက်ပံ့ပေးခြင်းကြောင့်မိမိဤအသိပညာများတက်တက်သားသားပိုင်ပိုင်ခြားခြားတိလာတယ်ဆိုတာကိုတဲ့နိုင်ရှင်ကြည့်အခုဒီဘက်ခန္ဓာကြီးကိုတိဆောက်ထားတာဟာတဲ့။ဘာတွေနဲ့တိဆောက်ထားတာလဲ။ကလတ်စီတွေနဲ့တိဆောက်တာ။အဲ့ဒီကလတ်စီတွေအများပြားရှိတယ်လို့ဆိုတာကိုတိတိကျကျတွက်ချက်ပြီးတော့ပြတာ။ဘယ်သူကပြတာလဲ။သိပ္ပံပညာပြတယ်။ဟုတ်ကဲ့လား။ကလတ်စီပေါင်းမြောက်များစွာဂရေတသိန်းကျော်ရှိတယ်လို့ဆိုတဲ့ဒေသနာပါစကားဟာတိကျမှန်ကန်ကြောင်းကိုဘယ်သူကတွက်ပြတာလဲ။အဲ့တိတ်ပံပညာကသင်ပြီးဟုတ်ကဲ့လားအဲ့တော့ဗာသဘောပေါက်လာနော်ဒေသနာမှပါတော့ဖော်ပြသည့်အကြောင်းအချက်များသည်တာမမဟုတ်အဟုတ်တကယ်လက်တွေ့လေ့လာကြည့်တော့တိတ်ပံပညာရှင်များကိုယ်တိုင်ဒီအတိုင်းတွေ့ရှိပါလားဆိုတာကိုသိရတယ်သိရခြင်းအပြင်ဗာကိုပို့ပြီးတော့သဘောပေါက်လာနော်မိမိတို့ရဲ့ဒေသနာမှာပါတဲ့အကြောင်းအရာများဟာတာမမဟုတ်ဘူးဟုတ်ကဲ့လားဘယ်သူကခေါ်ခဲ့တာတော့သမ္မာသမ္ဗုဒ္ဓကဘယ်လိုနည်းနဲ့ခေါ်ခဲ့တာတော့တပ္ပဉ္ညုတဉာဏ်လို့ခေါ်တဲ့အရာရာကိုပိုင်းခြားသိမြင်တော့ဉာဏ်တော်နဲ့ခေါ်ခဲ့တာဟုတ်ပါလားအဲ့ဒီတဘောတွေကိုနှိုင်းရှင်ပြီးတော့စင်္ကြာတ္တစင်ကျင်တ္တမဒေသနာဤသဘောတဘာဝကိုပူ၍အဓိပ္ပာယ်ပောက်မှာပါနော်အဲ့ဒီအကြောင်းအရာတွေအခုပြောနေတယ်ပါတယ်ဓကတ္တယိတံငွေတွေဟုတ်ကဲ့လားအလုံးလုံးနေကြတယ်ဘာအတွက်လုံးလုံးနေကြတာလဲရှင်ရေးအတွက်အလုံးလုံးနေရတယ်ဘယ်လိုအလုံးလုံးနေရတော့စင်ဆက်မပြတ်လောက်ရတယ်မယက်မနာလဲလုံရတယ်အဲ့ဒီလိုလုံနေရတဲ့သဘောသဘာဝတွေတဲ့မှန်ကန်တာတော့အဟုတ်ပဲသို့တော့အဲ့ဒီမှန်ကန်ချက်တွေဟာမှန်ကန်ကြောင်းစနစ်တကျလေ့လာကြတာကဘယ်လိုလဲတိတ်ပံဆရာတွေသူတို့တိတ်ပံပညာနဲ့လေ့လာလိုက်တဲ့အခါဒီအကြောင်းအရာတွေကိုသူတို့တွေ့လာတော့သူတို့တွေ့တဲ့အတိုင်း
ထုတ်ဖို့ပြောပြတယ်ဟုတ်ကဲ့အဲ့ဒီသူတို့ရဲ့ထုတ်ဖို့ပြောပြချက်ပြီးဗာနဲ့ညီညွတ်နေလို့ဒေသနာမှာပါတော့အကြောင်းအရာများနှင့်ညီညွတ်နေတယ်ဟုတ်ပါလားအဲ့ဒီလိုသိလာခြင်းအပြင်မိမိတို့ရဲ့ဒေသနာကတဘာဝများကိုသင်ယူတဲ့နေရာမှာပို့ပြီးတော့ဖြစ်လာတော့တရားအားကောင်းနေပညာအားလည်းကောင်းလာတယ်ဟုတ်ပါလားအဲ့တော့ကျွန်တော်တို့ဒီတဲ့အခုသေးသေးချာချာနှလုံးသွင်းရမယ့်အချက်ပါတယ်တော့ရုပ်ခန္ဓာဤအကြောင်းဟုတ်ကဲ့လားအခုနှလုံးသွင်းရမှာပါအကြောင်းနော်ရုပ်ခန္ဓာဤအကြောင်းရုပ်ခန္ဓာကြီးကိုခန္ဓာအိမ်လို့ခေါ်တယ်ဟုတ်ကဲ့လားဒီခန္ဓာအိမ်ကြီးဟာတဲ့ဓာတ်ကြီး၄ပါးနဲ့ဖွဲ့စည်းတည်ဆောက်ထားတယ်ဟုတ်ပါလားဓာတ်ကြီး၄ပါးကပါတယ်ဗျာဓာတ်ခဲတည်းရင်ဓာတ်ငွေတာအားရင်းနဲ့ဖွဲ့စည်းတည်ဆောက်ထားတယ်အဲ့ဒီတည်ဆောက်ထားတဲ့ခန္ဓာအိမ်ကြီးကိုဓာတ်ကြီး၄ပါးကတည်ဆောက်ပေးရင်မကောဘူးဓာတ်ကြီး၄ပါးစလုံးအလုံးလုံးနေရတယ်ဟုတ်ကဲ့လားဓာတ်ခဲတွေကလည်းအလုံးလုံးနေရတယ်ဓာတ်ရည်တွေကလည်းအလုံးလုံးနေရတယ်။ဓာတ်ငွေကလည်းအလုံးလုံးနေရတယ်။ဓာတ်အားတွေကလည်းအလုံးလုံးနေရ။ဒါအဲ့အတွက်လုံးလို့ရတာတော့ရှင်ရေရှင်ရေဆိုတဲ့စကားရဲ့အတိတ်ပဲကိုတည်တည်ချာချာဖြင်းတာဘဝမှာအရေးအကြီးဆုံးပါလေ။ရှင်ရေဘဝမှာအရေးအကြီးဆုံးဖြစ်တဲ့ရှင်ရေကိုဘယ်လိုအလုံးလုံးနေတော့ဓာတ်ကြီးလေးပါတော့အလုံးလုံးနေရဘယ်လိုလုံးနေရတော့စင်ဆက်မပြတ်မယမနာလုံးနေရပါလေဟုတ်ကဲ့လားအဲ့ဒါတွေကပါတယ်တော့အခြေခံဖြစ်တော့အကြောင်းအချက်ဒါတွေကပါတယ်တော့အခြေခံဖြစ်တော့အကြောင်းအချက် fundamental fact ဟုတ်ကဲ့လား fundamental fact ဆိုပါတော့အခြေခံအကြောင်းအချက်ဟုတ်ပါလားအဲ့တော့အဲ့ဒီလိုတဲ့စနစ်တကျတည်ယူနေရခြင်းဒီတခြားကြောင့်မဟုတ်ဘူးတဲ့ဒီဒေသနာမယပညာဟာတဘာဝပညာဒီတဘာဝပညာဟာဘာတွေလေ့လာတာတော့ဓာတ်တဘာတွေလေ့လာတာဓာတ်တဘာဝတွေလေ့လာတဲ့ထဲမှာအခုယုတ်တက်နဲ့ပတ်သက်တဲ့တဘာဝတွေလေ့လာတာယုတ်တက်နဲ့ပတ်သက်တဲ့တဘာဝတွေကိုသူအစင်းနဲ့သူလေ့လာလိုက်တော့တဲ့အခုကျွန်တော်တို့ခွဲခွဲပြခွဲခွဲချာချာနော်စဉ်းစားနိုင်စဉ်းမြင်နိုင်မယ်ဒီအတုံးလိုက်အခဲလိုက်မြင်နေတဲ့ခန္ဓာကိုယ်ကြီးပေါ်မှာညာမျက်စိနဲ့ကြည့်ရင်နဲ့အခုဘယ်ထိအောင်တွားနိုင်မလို့နဲ့ကလတ်စီးလေးတွေညာမျက်စိနဲ့ကြည့်နိုင်ပြီဟုတ်ကဲ့လားကလတ်စီးလေးတွေထိအောင်မြင်တော့ကလတ်စီးလေးတွေကိုယ်ပိုင်ကလည်းဗာနဲ့ဖွဲ့စည်းထားတာလေဓာတ်ကြီးလေးပါနဲ့ဖွဲ့စည်းထားတာအဲ့ဒီကလတ်စီးတစ်ခုစီတစ်ခုစီကိုကဗာလုံးနေရတာနော်ရှင်ရေးလုံနေရတယ်အဲ့ဒီကလစီတစ်ခုစီတစ်ခုစီကရှင်ရေးကိုဘယ်လိုလုံနေရတာတော့မရစင်ဆက်မပြမယမနာလုံနေရတာတဲ့နော်အဲ့ဒါတွေရပါတယ်လို့မှန်ကန်တော့အချက်အလက်များအဲ့ဒီအချက်အလက်တွေကိုအခြေခံပြုပြီးတော့မှမိမိတို့ရဲ့ဉာဏ်ကိုတုံးပြီးတော့ခန္ဓာကိုယ်အကြောင်းကိုအတိတ်ပဲပေါက်အောင်စင်သာဟုတ်ကဲ့လားအတိတ်ပဲပေါအောင်စဉ်းစားတဲ့ပညာကိုပါလေတော့စိတ်ဓာမယပညာအဲ့ဒီစိတ်ဓာမယပညာနဲ့အတိတ်ပဲပေါအောင်စဉ်းစားပြီးမှဘာလုပ်ရမှာလဲအဲဘာဝနာအလုပ်ကိုလုပ်ရမှာပါလေနော်အဲ့တော့ဘာဝနာအလုပ်လုပ်မယ်ဆိုတဲ့ပုဂ္ဂိုလ်များဒီအခြေခံတရားတွေသိထားပြီးမှပွားများအားထုတ်ဖို့လွယ်မယ်နော်မသိရင်ပါဖြစ်လို့လမ်းစဉ်ကိုမမြင်ဘူးဟုတ်ပါအဲ့တော့ကျွန်တော်တို့တွေဒီပညာရတ္တိကိုဘုလိုတရားတရားထက်ထက်တန်တန်နဲ့နားပြီးတော့သင်ယူနေပါဟာတဲ့ဘုရားရှင်ပေးခဲ့တဲ့ပညာအမွေကိုရယူလို့လို့သင်ရတာပညာအမွေရပြီးတော့ဘာလုပ်ရမှာတော့စဉ်းစားရမယ်စဉ်းကြီးရမယ်ပြီးတော့ဘာလုပ်ရမှာတော့ပွားများရမယ်ဟုတ်ကဲ့အဲ့ဒီတော့ဒီအလုတ်ဒီကိုတမ္မာတံဗုဒ္ဓကသင်ကြားပြတ်တာပြီးခဲ့လို့သာသိရင်ကျွန်တော်တို့ဒီအမွေကိုရတာပါဟုတ်ကဲ့လားအဲ့ဒါကြောင့်မလို့ဘုရားရှင်ရဲ့ပါတယ်လို့ကျေးဇူးတော်ကိုလည်းပဲနှလုံးသွင်းနိုင်မယ်နည်းနည်းသိငွေတော်ဓမ္မသဘာဝကိုသိတော့ဂုံတော်တွေကိုလည်းပဲနှလုံးသွင်းနိုင်မယ်ဟုတ်ကဲ့လား
အဲ့တော့ဘုရားရှင်ရဲ့ခုံတော်ကျေးဇူးတော်များကိုနှလုံးသွင်းပြီးတော့မိမိဘဝအတွက်အကျိုးရှိရာရှိချောင်းတရားများပွားများအားထုတ်နိုင်သည့်ပုဂ္ဂိုလ်သူများဖြစ်ကြပါစေ။